အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်သားရီသမီးတွေတိုက်တိုက်ဝုန်းဝုန်းနဲ့အိမ်တပ်ပွဲမင်္ဂလာခန္ဓာကိုကျင်းပပြုလုပ်ခဲ့တဲ့ပို့ကြပြုခင်တို့ရဲ့ဇနီးမောင်နှံရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့မင်းသမီးချောပူဇော်ပြုခင်ကတော့နမေကြီးတယောက်ဆောင်တယောက်ပြီးပြီးပရိသတ်ရဲ့စောက်ကြည့်ခြင်းကိုခံရသူတယောက်ပဲဖြစ်ပါတယ်ပူဇော်ပြုခင်ကသူမရဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးလဲဝေဖန်မှုတွေရရှိခဲ့ပြီးမိမကွယ်လွန်တာခုနှစ်လကျော်သာရှိတဲ့မိုးဆိုးဘိုးခရီးသုံးယောက်အဖေကိုအိမ်တော်ဘက်အဖြစ်ရွေးချယ်ခဲ့တာကြောင့်အားလုံးရဲ့အပြစ်တည်ခြင်းကိုခံနေရတာပဲဖြစ်ပါတယ်ဝိမံမှုတွေရှိနေပေမဲ့လည်းပူဇော်ပြုခင်ဟာသူမရဲ့အိမ်တော်ရေးကိုအကောင်းဆုံးတည်ဆောက်ထားပြီးခင်မွန်းတဲ့ရဲ့ကလေးတွေကိုလည်းသူမရဲ့သွေးသားရင်းနေလို့ပြုစုစောင့်ရှောက်ပေးနေတာပေါ့ခင်ဗျာအနည်းကအေဘီလာ29ရက်နေ့မှာတော့ပူဇော်ပြုခင်ဟာသူမတို့ဇနီးမောင်နှံရဲ့အင်းဒီတပ်ပွဲအခမ်းအနားကိုခင်မင်ရတဲ့မိတ်ဆွေတွေဖိတ်ကြပြီးမိသားစုစုံလင်စွာနဲ့ကျင်းပခဲ့တာကိုခုလိုပဲတွေ့ရပါတယ်ပူဇော်ပြုခင်တို့ဇနီးမောင်နှံကတော့သားတွေသမီးတွေတတိုက်ဝုန်းဝုန်းနဲ့အိမ်တပ်ပွဲမင်္ဂလာခန္ဓာကိုကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ပူဇော်ပြုခင်တယောက်ရွေးချယ်ထားတဲ့ဘဝခရီးလမ်းမှာအခုလိုပဲထာဝရပျော်ရွှင်ချမ်းမြေ့ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ